Hello, alo me mingla ba. Di channel ga raw IELTS team me message တွေအတွက်အကောင်းဆုံးလူတို့ရှင်းနည်းလမ်းအနေနဲ့အကူအညီပေးနေတဲ့ channel တစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့မိတ်ဆွေက IELTS ပြီးဖို့ရည်ရွယ်တယ်။နောက်ပြီးတော့ချိန်တိုအတွင်းမှာ band score မြင့်မြင့်ကိုရနိုင်တဲ့နည်းလမ်းတွေကိုမြန်မာလူပဲရိုးရှင်းထိရောက်စွာသိကျင်နေဆိုရင်တော့ဒီ channel ကတင်အတွက်အကောင်းဆုံးဖြစ်ပါလိမ့်မယ်။ Subscribe လုပ်ထားခြင်းအပြင်အသစ်တင်နေသမျှတမိုးရှိတဲ့ tips တွေကိုမလွတ်တမ်းပြရမှာဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့ကျမတို့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ IELTS listening မှာလုံးဝမလုပ်တဲ့အဆိုးဆုံးအမှား၅ခုဆိုတဲ့အကြောင်းပဲဖြစ်ပါတယ်။အဲတင်ခဲ့တဲ့ဗီဒီယိုမှာတော့ပေါ့နော်ပြောခဲ့တဲ့အကြောင်းအရာက IELTS listening အကြောင်းကို intro လေးလုပ်ပေးခဲ့တယ်။နောက်ပြီးပြီးသားမိတ်ဆွေတွေဆိုရင်လည်းပဲကျမအကြံပေးခဲ့တဲ့ tips လေးတွေကိုကြည့်ပြီးတော့ပေါ့နော်အစတင်ပြီးတော့လုံးမဲ့မိတ်ဆွေတွေလည်းဖြစ်နိုင်တယ်သို့မဟုတ်အဲလုံးနေတယ်ဒါပေမဲ့ tips တွေမသိသေးလို့ဆိုပြီးတော့ဆမ်းပြီးတော့လုပ်ကြည့်ရဲ့မိတ်ဆွေတွေလည်းရှိနိုင်ပါတယ်။ဒါပေမဲ့တခုရှိတာ tips တွေတော့သိတယ်နော်အများကြီးလည်းလေ့ကျင့်နေတယ်ဒါပေမဲ့အမှတ်မတက်သေးဘူးပေါ့နော်ဒီနားမှာပဲအမှတ်ကလည်နေတယ်ပေါ့ဆိုတော့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကိုရိုက်ပေးပြတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါလေးကိုကျမတို့လေ့လာကြည့်လိုက်ရအောင်တကယ်လို့ဒီဗီဒီယိုကိုသင်ဟာအခုမှစကြည့်မိတယ်ဆိုရင်တော့အရှိမ IELTS listening အကြောင်းကိုပြောထားပြီးသားဗီဒီယိုရှိပါတယ်အဲ့ဒါလေးကိုအရင်ဦးဆုံးသွားကြည့်စီကြပါတယ်ပြီးတော့လေ့ကျင့်တာတွေကိုလည်းအရင်လေ့ကျင့်စီကြပါတယ်ပြီးမှပဲဒီဗီဒီယိုလာကြည့်မယ်ဆိုရင်လည်းအဆင်ပြေပါတယ်ပထမဆုံးမှာချက်ကြတဲ့အချက်ကတော့ before ဆိုတဲ့အချက်မှာဖြစ်ပါတယ်။ဒါဟုတ်ကျွန်မအရှိဗီဒီယိုမှာတော့လည်းအသေးချာပြောထားပါတယ်။ဒီသူအချိန်ပေးထားတယ်ပေါ့နော်။ Now you have some time to look at question ထားပါတော့1 to 5. ဒီလိုအချိန်ပေးထားတဲ့အချိန်မှာမိကွန်းကိုအာယုံအပြည့်နဲ့ပေါ့နော် concentration အပြည့်ပေးပြီးတော့အသေးချာကြိုမဖတ်ထားလို့ဖြစ်ပါတယ်။တခါတည်းကျရင်ကျွန်မတို့ကဖြစ်တတ်တယ်။section 1နဲ့ section 2ကိုလွယ်တယ်လို့ကိုယ်စိတ်ထဲမှာထင်တယ်ပေါ့နော်။ထင်ပြီးတော့ကိုယ်နည်းနည်းအဲကြောက်တတ်တယ်ဥမာထားပါတော့session 2မှာဆို map ပါလာတာတို့ဒါမှမဟုတ်လဲ session 3 session 4တို့ကိုကြိုပြီးတော့စိတ်ပူနေပြီးတော့စိတ်ကနောက်ကဟာတွေကိုရောက်နေတာပေါ့နော်ဒီအခုပေးထားတဲ့လက်ရှိဖြေရမယ့်ဟာမှာအဲ present situation လို့ပဲပြောမှာနော်ပြစ်စုံပန်တဲ့မှာအာယုံကမရှိဘူးပေါ့နော်ဖတ်ပါဆိုတဲ့အချိန်မှာမဖတ်ထားမိပေါ့နော်ဒါကြောင့်မို့လို့တခါတည်ကြလို့ရှိရင်လွဲရဲသားနဲ့လွတ်သွားတာလူလီလီရှိတတ်ပါတယ်နော်ဒီကောင်ကဗာမေးထားရလဲဟုတ်audio ကလာတဲ့အချိန်ညမှာအသေးစံလိုက်ဖတ်ပြီးတော့လွတ်သွားတတ်တာလူလေးတွေရှိပါတယ်။ဒါကြောင့်ပေးထားတဲ့အချိန်မှာမိကုန်းကိုသိချဖတ်ဖို့ကျွန်မအကြံပေးချင်ပါတယ်။နောက်တစ်ချက်ကတော့အဲ့ဒီဖတ်နေဖတ်ပြီးပြီပေါ့နော်ဒီ audio ကလည်းလာပြီပေါ့ during မှာအဲ့ဒီ listening လုပ်နေတဲ့အချိန်မှာ audio လာနေပြီ track က play လုပ်နေပြီ listening လုပ်နေတဲ့အချိန်မှာသေသေးချာချာ note down မလုပ်ထားဘဲနဲ့အတွေးလွန်သွားတတ်တာလူတွေရှိပါတယ်။များသောအားဖြင့်မှာသူကဒဲ့ပြောတာထက်ကိုရှေ့မှာ sentence ပြီးထားတယ်ပြီးတော့မှအရှိ sentence မှာပြောခဲ့တဲ့ဟာကိုပြန်ပြီးတော့ refer လုပ်ပြီးတော့ဟုတ်တယ်အဲ့ဒီဟာပေါ့ဆိုပြီးတော့နောက်ဆုံးမှအဆုံးသတ်လိုက်တဲ့အခါကျရင်ကိုကရှေ့မှာ note down ချလုပ်ခဲ့ဖို့လိုပါတယ်ဘလောက်ပဲအုံနောက်ကမှတ်နိုင်နေပြောပြောပေါ့နော် note down လေးနည်းနည်းလောက်ဖြစ်ဖြစ်အတူကောက်လေးပဲဖြစ်ဖြစ်သူ့ထားဖို့ note down လေးချလုပ်ထားဖို့လိုပါတယ်မျိုးမို့ဆိုရင်အုံနောက်ကတစ်ခါတလေမှမမှတ်နိုင်တော့တာမျိုးတွေရှိပါတယ်ဟာချလိုက်တယ်ခုနတိလိုက်တယ်ဒါမဲ့ဟိုအတိအကျကြတော့မမှတ်မိတော့ဘူးပေါ့နော်ဒါမျိုးလေးတွေဖြစ်တတ်ပါတယ်နောက်တစ်ချက်ကဒီနေရာမှာသတိထားရမှာဗာလဲဆိုတော့အဲ့ဒီ audio နားထောင်ပြီးတော့ဖြေနေတဲ့အချိန်တွင်းမှာနော်နံပါတ်တစ်ခုကိုမရလိုက်ဘူးပေါ့ဒါပါတော့ number 4ကိုမရလိုက်ဘူးဆိုရင်ဟုတ်ပြီ number 4မရဘူးထားလိုက်ကိစ္စမရှိဘူး number 4မရဘူးဆိုကိုကမိကုန်းကိုကြိုဖတ်ထားတာပဲအဲ့တော့ तू audio ပြောသွားတာ number 4ကိုပြီးနေပြီပြီးသွားပြီပေါ့ကိုမကြားလိုက်ဘူးဆိုတော့ကိုသိတယ်ဆိုရင်ပြီးလိုက်တာ ਨੇ ဒါကြောင့်ကြိုဖတ်ထားဖို့လည်းရှိမှာ before မှာပြောထားတာပေါ့နော်အဲ့တော့ကိုဒီဟာကိုလွတ်သွားပြီဆိုတာသိလိုက်တာ ਨੇ number 4အတွက်ကိုစိတ်ကိုဖြတ်ခဲလိုက်တော့ number 5ကိုသွားပြီးတော့စောင့်နေပါနော်အဲ့လိုမှမဟုတ်ဘဲ ਨੇ ဟာဒုက္ခပါပဲဒီနားကဘာပြောသွားတာလည်းမသိဘူးဆိုတာမျိုး ਨੇ ကိုကအတွေးတွေလွန်နေမယ်ဆိုရင် number 4လည်းလွတ်သွားမယ်နောက်ထပ်အစ်စ်လာမယ် number 5ကိုပါထပ်ပြီးတော့မှားသွားနိုင်ပါတယ်ဟုတ်ပြီနော်အဲ့တော့အဲ့လိုပဲရှောက်တွေးနေတာ ਨੇ နှစ်ခုသုံးခုလွတ်သွားမှာဆိုလို့တခုလွတ်သွားတယ်ဆိုထားလိုက်ပါကျမတို့က39မှတ်တောင်ကျန်ပါသေးတယ်ဟုတ်ပြီနော်ကျမတို့ဆက်ပြီးတော့ကြိုးစားလို့ရပါသေးတယ်နော်ဟုတ်ကဲ့နောက်တစ်ချက်ကတော့ after ပါ after ကလည်းဒါကျမအရေးကြီးလို့ tips မှာလည်းအချိန်ချင်းပြောတယ်အခုဒီမှာလည်းမှားတတ်တဲ့အမှား၅ချက်မှာတေချာပြန်စဉ်းစားကြည့်အဲ့ဒီအချိန်ဒီမှာမှားတာပဲ performance တေချာမဖတ်ဘူးနော်အဲ့နောက်ဒီ recording နားထောင်နေ during မှာ note down လိုက်မလို့ထားမိဘူးပြီးတော့ after မှာအဖြေပြန်ကူးတဲ့အချိန်မှာစိတ်ကလောပြီးတော့ရှမ်းတာပေါ့နော်တော့ပြီးတော့ဥမာဟာအဖြေမမှီပါအောင်လားမသိဘူးအဖြေပြန်ကူးနေချိန်မှာကိုကအဖြေကိုစဉ်းစားနေရမျိုးတွေးနေရမျိုးလည်းရှိတော့ပြန်ကူးရတဲ့10မိနစ်ကိုမလောက်မှာတို့စိတ်ကပူနေတာတို့နောက်ထပ် reading ကရောပါလာမှာလဲတို့အဲ့ဒါမျိုးတွေပေါ့စိတ်ကဟိုရောက်ဒီရောက်ဒီဖြစ်ပြီးတော့အဖြေမှာရှမ်းသွားတာမျိုးကြီးဖြစ်တတ်ပါတယ်နော်အဲ့တော့ဒါကလည်းရှောင်ရမယ့်အချက်တွေမှာပါပါတယ်အဲ့တော့ကျွန်မတည်တည်ချာချာလေးတစ်ခေါက်တော့ပြန်ပြောပြရစီ before မှာရော during မှာရော after မှာရောမှာနော် concentration အပြည့်နဲ့ focus လုပ်ပြီးတော့သိသိချာချာနားထောင်မှုလုပ်ပါတယ်အာယုံတစ်ချက်ကလေးလွတ်သွားလိုက်တာနဲ့ तू က listening က तू ပြောတာပြီးသွားပြီပေါ့နော်အဖြေကပါသွားပြီဆိုပြီးတော့အဲ့လိုမျိုးလွတ်သွားတတ်ပါတယ်နော်
Okay, now the check out of Pale so in Jamaru, the number late and in it, Mamma Jara, synonym and to name me, Matita. The Kali then sets up your Massinami nine, late tonight, Mamma and Matita, late tonight, Bono. Ubama, Joa, you know, Uma, Gide, what Gida, big loot, Jamaru, Tita, and I meant to have your door, come a huge to your door, late tonight, Bono. Something, Bono, did you a day bed to Salongue Lady, Jamaru, Tibu, Tubare. Maintenance load at Jango to Pure. And maintenance load at Lutai Mabiobene, Hutemasi, Arisaka Tarumapo, Panyanesi, not break down to Tarumapo. I don't want to go big at it to Barusi, that to go break down to Tarate Tima, go with it, so you give my Uzi and Nines, we the Tahari, Nyam Hughes, we that's the noon in go, Ninero, that Jim beat it down, Bono, to Kuni at it, or that subject to Alu, Yanaki, maintenance to Baru, Lupia. เออเสร็จเสร็จปีด้วยขอบูเลยดูเลยแล้วทุกคนจะรอที่ซินโนนิมแอนโทนิมนี่เลยกล้องๆดีทาบูดูบาเลยเนาะแล้วจะเช็คอาจารย์ออกไปเลยสรุปแกรมเมอร์เปลี่ยนมีดาป่ะจมารู้เลยไอ้เราเลยอาชีพลิสนิ่งจองเปียวนวันเลยที่ชาเปียวเกเรที่อธิกาอาเปียนกวดละป่ะเนาะลิสนิ่งมาไทป์นะครูเวชิกาอูเนาะคอมพลีชั่นเนี่ยชอยส์เนี่ยป่ะเนาะชอยส์ก็รอเกซามชิวเอบีซีดียูยูไลน์เหมือนกันติดจะตามชิวที่คอมพลีชั่นเกซามาส่วนใหญ่จมาอาชีพวิดีโอมาเลยที่
noun noun ဖြစ်ရမယ်ကွက်လက်ဆိုရင်လည်းအဲ့ဒီ noun က singular လား plural လား sm လား esm လားအဲ့ဒါကိုကိုကအကြမ်းနဲ့ပဲသွားမယ်ဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့ကျမတို့ Cambridge စာအုပ်ထဲမှာတော့မှရှိတယ်အဲဥမာ तू ကပြောသွားတာ sugars နော် s u g a r s sugars sugar လည်းမဟုတ်ဘူးနော် sugars နော်အပန်ထွက်လေးတွေကိုလည်းပို့ပြီးတော့ရင်းနှီးနေတယ်ပေါ့နော်အဲ့တော့ sugars ဆိုပြီးတော့ s ထည့်ပြီးပြောသွားတယ်အဲ့ကျမတို့ကတွေးလိုက်တာအော်တကယ်ရည်တွက်လို့မှမရတာအဲ့တော့ s ကိုဖြုတ်လိုက်ပဲပေါ့နော်အဲဆိုပြီးတော့ဖြုတ်လိုက်တာမျိုးဆိုရင်လည်းအဲ့ဒီမှာအမှတ်ကရော့သွားပါတယ် ses ကလည်းအရေးကြီးပါတယ် grammar ကိုလုံးဝပြင်စရာမလိုပါဘူး listening မှာမှမဟုတ်ဘူးဒီနေရာမှာတခါလေးပြောရရင်တော့ listening မှာရော reading မှာရော grammar ကိုလုံးဝပြင်စရာမလိုပါဘူးကြားတဲ့အကြားအတိုင်းကိုပဲနော်ကိုနောက်ကိုယုံကြည်ပြီးတော့ပေါ့နော် practice လေးများများလုပ်ထားမယ်ပြီးတော့ကိုယ့်ကိုယ်ကိုယုံကြည်ချက်အပြည့်နဲ့ကြားတဲ့အတိုင်းကိုပဲပြေပါနော်grammar ကိုအဲ့လို SEST မှာသွားပြီးတော့ပြင်စရာမလိုပါဘူးနော်။နောက်တချို့ကဥမာအဲ additive ဖြစ်မှာပဲဆိုတော့ဥမာထားပါတော့ तू က economics လို့ပြောသွားတယ်။ဒါပေမဲ့ကိုကအဲ့ဒီနေရာ economical များဖြစ်မလားမသိဘူးဆိုပြီးတော့ပြောင်းလိုက်တာမျိုးပေါ့နော်။အဲ့ဒါမျိုးလေးတွေကလည်းအတန်းထဲမှာ तू ခဏခဏတွေးမိတယ်ပေါ့နော်။ grammar ကိုသွားပြီးတော့ပြင်တာပေါ့။မပြင်ပါနဲ့နော်။ကြားတဲ့အတိုင်းပဲပြင်ပါနော်။ဟုတ်ပြီ။ဒါဆိုရင်တော့အခုဒီချိန်ထိကြည့်လာတဲ့မိတ်ဆွေတွေအတွက်ကျွန်မကနော်နောက်ထပ်bonus ဖြစ်တဲ့အချက်ကလေးတစ်ချက်ကိုထပ်ပြီးတော့ပြောပါမယ်။အဲ့ဒါတော့ဘာလဲဆိုရင်ကျမတို့ကအကုန်လုံးဖြည့်ပြီးသွားပြီ။အဖြည့်လဲတိုက်ပြီးသွားပြီ။ဘယ်နှမရသလဲ၊ဘာတွေမှားသလဲလည်းသိပြီးသွားပြီ။အဲ့ဒီအချိန်မှာကျမတို့ကအချိန်ပေးပြီးတော့နောက်တစ်ခေါက် strip နဲ့ပြန်တွဲပြီးတော့နားမထောင်ဘူးနော်။ဒီ audio script ကြီးတောင်းတည်နေတော့ပေးထားတယ်။အဲ့ဒီ script နဲ့တွဲပြီးတော့ပြန်နားမထောင်တာ။ကျမဒီနားလေးမှာရှင်းအောင်ထပ်ပြီးပြောပြရစီ။ပြန်ပြီးတော့နားမထောင်တာ။ script နဲ့တွဲပြီးတော့ပြန်နားမထောင်တာ။တချို့ကရှိတယ်။မှားတဲ့နားလေးကိုပဲ script ကိုကွက်ပြီးတော့သွားကြည့်လိုက်တယ်။မျက်စိနဲ့ပဲကြည့်လိုက်တာဟုတ်ပြီနော်ဒါမှမဟုတ်လေပြန်နားထောင်နေစင်တော့မှားတဲ့နံပါတ်ပေါ့ထားပါတော့33နဲ့34မှားတယ်ဆိုအဲ့နားလေးကိုပဲသွားနားထောင်တာပေါ့ကျမတော့အမြဲတမ်းကျမစာသင်တဲ့ကျောင်းသားတွေရောနီးစက်တဲ့မိတ်ဆွေတွေရောဟိုကိုတင်တဲ့သူပဲဖြစ်ဖြစ်ခုလို sharing လုပ်ပြီးတဲ့အချိန်မှာပဲဖြစ်ဖြစ်ဒါပြောကိုပြောပြပါတယ်အမြဲတမ်းဘာလဲဆိုရင် script နဲ့အစအဆုံးတစ်ခေါက်အချိန်ပေးပြီးပြန်နားထောင်ပါလူရောကျင်ရောပေးရရင်အစဆုံးနားထောင်တာနိုင်ရွက်ပေါ့ခုနဖြေခဲ့တုန်းကလည်းနိုင်ရွက်လေအဲ့ဒီပြန်နားထောင်တဲ့အချိန်မှာစိတ်မရှိလို့ရှိရင်ဖတ်ဖို့အချိန်ပေးတာတွေကလည်းကြော်ချင်းကြော်လိုက်အောင်ပြေစာမရှိဘူးဒါပေမဲ့ script နဲ့တော့တစ်ခေါက်တွဲပြီးနားထောင်ပြအောင်နားထောင်ပါတော်တော်များများပြန်နားမထောင်ပါဘူးပြန်နားထောင်ရင်လည်းခုနပြောလို့မှားတဲ့နားလေးတွေပဲကွက်ပြီးတော့စာပဲသွားဖတ်လိုက်ကြတယ်ရှင်ဘာဖြစ်လို့ပြန်နားထောင်ခိုင်းတာလဲဆိုရင်အသံတွေကကျမတို့ဟိုတစ်သက်လုံးသိလာတဲ့အသံတွေနဲ့တချို့အသံတွေကမတူဘူးဆိုတော့တွေ့ရပါတယ်ဥပမာဟိုတချို့ international school တွေကနေပြီးလာလို့အတန်ထွက်ပြီးတာတယ်လို့ပါလို့ဆိုတော့ဒါတမျိုးပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကိုကအဲဒီတမျိုးじゃအဲပုံမှန်ပဲပေါ့နော်မြန်မာလူအားရပါးရပြောထားတဲ့ဥမာထားပါတော့ဈေးဆိုရင်ကျမတို့က market နဲ့ပြောတယ်တကယ်တော့ market မဟုတ်ဘူးသူရဲ့အတန်အမှန် market kit ဆိုရတဲ့ market ဟုတ်ပြီနော်အဲ့ဒါမျိုးလေးတွေပေါ့နောက်ပြီးတော့ရဲတိုက် castle အဲ့ဒါကိုတချို့တွေကထီသန်ကြီးထွက်ပြီး castle နဲ့ပြောတယ် castle မဟုတ်ဘူးနော် castleဒီ then silent ဖြစ်တယ်။အဲ့လိုဟာမျိုးကိုကြတော့ကျမတို့က script နဲ့တိုက်ကြည့်ပြီးတော့အော်ဟုတ်သားပဲငါသိနေတဲ့စကားလုံးကဒီလိုဒါပေမဲ့သူ့အတန်ထွက်ကဒီလိုအဲ့ဒါမျိုးလေးတွေကိုကျမတို့ကသိသွားမယ်။နောက်ပြီးတော့ link sound လေးတွေဘယ်လိုချိန်သွားမလဲ။ဟုတ်ပြီနော်။ For example like
loads of people are waiting for you. No, when you get married, someone loads of people, loads net of net benefit, right? Loads of people. I'm going to let my presentation to group your is first of all, first of all, I mean, I think I take right, first of all. I'm really to tomorrow. They tend to practice like no mess in speaking, dread on my gong lava. You know, Jamas, we know power, look kindness, script net, where we get your nan, how kindly, be your. The Johnny's you boss look look your the cup or any living dying with the cup, the cup, don't go on. Go at chicken, the go blouse is less of a moody in any chain be real. I like your Georgie Miss. I do it, leave the thing today, the Indonesian Nibono, that name the Jay Yabame. Now the link soundly, the final soundly to let my music, then key then TP young boy. Hobino, early days in it, the other one. There are taro, listening woo. Listening ma no practice in my alone is only a mamma dela who makes me trouble, Jodora. Hoping makes me a teaching to my video genie is not, is my idea, Marie. The male tap your bigger bonus to cook in a tap your page in my lady. And I wrote ballets or tomorrow, I'm a busy new day, see boot, blue by it. Uma, I'm a gap below blue swing, blow yard, Lebono, Talidu, this is my cardly dying to Romania, no, down at Romania. The bench court along my way, ladies, have you? ดาลาပြောတယ်ကျမတို့လေဘန်စကော့နဲ့မသွားသေးဘူးဒါတော့အကျဉ်းချင်းအဖြစ်ပေါ့နော်ဒါ 100% အဲ့ဒီကိုလည်းပြန်ကြည့်မယ်ဆိုရင်ဒါလေးကိုတွေ့ရပါလိမ့်မယ်ဘန်စကော့တက်လာအောင်ဘယ်လိုလုပ်ရမလဲတဲ့ပွိုင်းလေးတွေနဲ့တက်လာတယ်ဆိုတော့နားမလည်ဘူးသူပြောထားတယ်အဲ့ဒါလေးတစ်ချက်ကြည့်အောင်နော်ဥပမာကျမတို့ကအမှတ်ကတော့တက်လာမှာပေါ့နော်ဒါပါတော့အမှတ်က26ကနေ26ဆိုလဲသူက bench score 6.5 ပဲ 29 26ကိုမှ7ပေးရတယ်ခါလီကျရင်ဖြစ်တတ်ပါတယ်ဟုတ်ပြီနော်ဒါတော့ generally ပြောတာပေါ့အဲဆိုလိုချင်တာအမှတ်ကတော့တက်ကောင်းတက်လာမယ်သုံးလေးမှတ်လောက်တက်လာတာဖြစ်ပေမဲ့လည်း bench score တော့လောက်မှာပဲဖြစ်ပြဖြစ်နိုင်တယ်ဒါတွေကိုကျွန်မအရှိမှာခုနအရှိမှာပြောခဲ့တဲ့ ကိုဘလောက်အရှိမှာအဲကျမပြောသွားတဲ့ဟိုရှောင်ရမယ့်ချက်ကလေးတွေနဲ့ဘယ်နှစ်ချက်လောက်ကြိုက်ကြလဲပေါ့ပြီးတော့ကိုကဟောဘယ်နှစ်ချက်လောက်လိုက်လုပ်ကြည့်ကြလဲပေါ့အဲ့ဒီပုံမူတည်ပြီးအမှတ်တက်လာဘူးအမှတ်ခံပါတယ်အဲ့တော့ကိုကျူးသားအထုတ်တဲ့ပုံမူတည်ပြီးတော့အမှတ်ကတက်လာမှာပါအဲ့တော့ဒီနေရာမှာနော်ထပ်ပြီးတော့ပြောပြချင်တာတကူကတော့ဘာလဲဆိုရင်ဒီဒါကျမကြိုက်တဲ့စာအုပ်တွေတွေက
211 မှာရှိတယ်ဆိုရင် 211 degree ဆိုရင်ကျမတို့ကရင်ွေးတည်လို့ရတလောက်ကိုဘယ်လိုပြောမလဲရင်ွေးတည်လို့ရတဲ့ amount ပေါ့နော်အဲ့ဒီအပူချိန်ကိုကျမတို့ကရတယ်ဒါပေမဲ့အဲ့ဒီကနေပြီးတော့နည်းနည်းလေးထပ်တူလိုက်တယ်ကျမတို့နော် 212 ဖြစ်သွားတယ်ဆိုရင်တော့ဟုတ်ပြီနော်အပူချိန်လေးက1 degree ပဲနော် 212 ဖြစ်သွားတယ်ဆိုတော့ကျမတို့ကအဲ့ဒီရင်ွေးကနေပြီးတော့ခုနရင်ွေးတည်လို့ရတဲ့ရင်ွေးကနေပြီးတော့ဘာဖြစ်သွားလဲဆိုရင်ရင်ွေးငွေဖြစ်သွားတယ်အဲ့ဒီရင်ွေးငွေကဒီမြည့်ရထားတွေကိုရင်ွေးငွေ engine နဲ့မောင်းလို့ရတယ်ရင်ွေးငွေပေါ့နော်အဲ့ဒီလောက်အထိကိုသူကဒီအလုပ်တွေလုပ်ဆောင်နိုင်တာပို့ပြီးတော့ရှိတာလေအဲ့တော့ခုနရင်ွေးပဲတည်လို့ရတဲ့အပူချိန်ကနေပြီးတော့ဟုတ်ပြီနော်ဒီမြည့်ရထားတွေတစ်စင်းလုံးကိုမောင်းတင်လို့ရတဲ့ရင်ွေးငွေဖြစ်လာဖို့ဘယ်လောက်ပဲလိုတာလဲဆို1 degree okay 1 more degree ပဲလိုတယ် 211 ကနေ 212 ဖြစ်သွားတာ ਨੇ ဆွမ်းအင်ချက်ချင်းပြောင်းသွားတယ်အဒီသဘောတရားခုနတော့လို့ပေါ့နော်ဒီမှာတွေ့လား29တော့ဖြစ်နေပြီတစ်ချက်ကလေးထပ်မှန်လိုက်30ဖြစ်သွားပြီဟုတ်ပြီနော်အဲ့ခါကျရင်သင်ရဲ့ band score ကလည်း 6.5 ကနေ 7 ကိုတက်သွားပြီဟုတ်ပြီနော်အဲ့ဒါမျိုးပေါ့ကျမတို့နည်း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 လေးထပ်ပြီးတော့နည်းနည်းလေးကြိုးစားအထုတ်လိုက်ကိုကအခုချိန်မှာ34လောက်ရနေတယ်လို့ဆိုလဲတမှတ်ကလေးထပ်တက်သွားလိုက်နော် 7.5 ကနေ 8 ဖြစ်သွားပြီအဲ့တော့
เนเน่ลีแท้จู้ซ่าไล่ป่ะบลาวมาไม่รู้เนเน่ลีเนเน่ลีอายุสักพี่แล้วจู้ซ่าไล่เกซะเนี่ยจมารว่ายะป่ะเอลอบ่รู้จักเบเนตลอดๆๆห่าไม่อยากอยู่เสิกช่อไล่เนเน่ลี 1 unlock your full potential to get the desired score. Hope you know full potential. Up here, what look like? Go look like the lovely. Nene, little do be your message. No, go love your name. Let's all give what look like. No, the long time. No, hope you. The long time the loo. Tomorrow, I'll only let you choose that. Message, no, we can do it. No, okay. That's what you know. Unlock your full potential to get the desired score. Hope you know full potential. Up here, what look like? Go look like the lovely. Nene, little do be your message. No, we can do it. No, okay. That's what you know. Unlock your full potential to get the desired score. Hope you know full potential. Up here, what look like? Go look like the lovely. Nene, little do be your message. No, we can do it. No, okay. That's what you know. Unlock your full potential to get the desired score. Hope you know full potential. Up here, what look like? Go look like the lovely. Nene, little do be your message. No, we can do it. No, okay. That's what you know. Unlock your full potential to get the desired score. Hope you know full potential. Up here, what look like? Go look like the lovely. Nene, little do be your message. No, we